အားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment ကနေမိတ်ဆွေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော် channel လေးကငွေကြေးဇာတ်ဘူတူတာတွေစီဝါဇာတ်ဘူတူတာတွေ motivation content စမြဲအကြောင်းအရာလေးတွေကိုမျှဝေတက်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ကမအောင်မှမေးကြတယ်ဘာလို့အောင်လဲဘာစီဝါလို့မလဲဆိုပြီးကျွန်တော်လာမေးရပေါ့နော်အဲ့တော့ဘာလို့အောင်မသိဘူးဖြစ်နေတယ်ဘာစီဝါလို့မသိဘူးဖြစ်နေတယ်မိတ်ဆွေပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေတွေရောဘာလို့မသိဘူးဖြစ်နေလဲဘာစီဝဲလို့မသိဘူးဖြစ်နေလဲဆိုလို့ရှိရင်ဒီဗီဒီယိုအစားဆုံးကြည့်သွားနိုင်ပါတယ်ဒါဆိုရင်မိတ်ဆွေတို့ဘာလို့မဲဆိုတာသိတော့မှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေဘာလို့မဲလို့မပြောခင်ကျွန်တော်တို့ကဘာဝန္ဒနာပါတယ်ဆိုတော့အရင်ပြန်မေးပါမယ်အဲ့တော့အားလုံးတယောက်ချင်းစီတိုင်းမှာကိုဝန္ဒနာပါရရှိတယ်ကိုအာတန်တန်ရရှိပါတယ်တယောက်ချင်းစီတိုင်းမှာကိုယ့်ရဲ့အာတချက်နဲ့ကိုယ့်ရဲ့အာဏာချက်နဲ့ကိုရှိကြပါတယ်အဲ့တော့ပထမဆုံးကျွန်တော်တို့ကကိုကိုပြန်မေးမယ်ငါဘာဝဒနာပါလဲဘာကိုလှုပ်ချင်တဲ့လူကိုကိုပြန်မေးမယ်ပေါ့နော်ဟောတချို့ကလည်းဟင်းချက်တာတွေဝဒနာပါတယ်တချို့ကလည်းအနုပညာသချင်းစုရကတတိယတွေဝဒနာပါတယ်ဟောတချို့ကလည်းဆက်ချုပ်တာတွေဒီဇိုင်နာတွေဝဒနာပါနေပြန်ရောဟောတချို့မိတ်ဆွေများလည်းပေါ့ကျောင်းဆရာတွေဝဒနာပါတယ်တချို့မိတ်ဆွေများလည်းဆရာလှုပ်ချင်တယ်တချို့မိတ်ဆွေများလည်းဘေးရင်တွေဝဒနာပါတယ်ဟောတချို့မိတ်ဆွေများလည်းစားသဖြင့်မလို့ကိုဝဒနာပါရတွေများစွာရှိတယ်အဲ့တော့လူတယောက်ချင်းစီတိုင်းမှာကိုယ့်ရဲ့ဝါသနာပါရတော့အားလုံးရှိကြတာကြီးပဲပဲအဲ့တော့ကျွန်တော်တို့တွေအဲ့ဒီဝါသနာကိုအကောင့်ထဲပုံမယ်ဘလို့အကောင့်ထဲပုံမယ်စသဖြင့်မလို့ဒါကကျွန်တော်ဥပမာပြပြတာပါဥပမာဆိုကြပါဆိုမိတ်ဆွေရဲ့ဟင်းချက်တာဝါသနာပါတယ်ဆိုကြပါဆိုဒါဆိုရင်ကျွန်တော်တို့ကဟင်းချက်တာဝါသနာပါတယ်ဆိုလို့ရှိရင်ဟင်းချက်တဲ့တင်းနှန်းတွေတက်မယ်ဟင်းချက်တဲ့အကြောင်းတွေကိုလေ့လာမယ်ဟင်းချက်တဲ့အကြောင်းတွေကိုကြည့်မယ်အဲ့တော့အခုခေတ်ကာလကကျွန်တော်တို့တွေတအားအဆင်ပြေတယ်တအားလွယ်သွားပြီမနော်အရင်တော့လုံးခက်ခဲတော့ဘူးခုခေတ်ကဘာချက်နီးညာချက်နီးဆိုပြီးတော့တက်တော်ပေါ်တွေရော Facebook ပေါ်တွေရော YouTube ပေါ်တွေရောစသဖြင့်များစွာရှိတယ်အဲ့လိုချက်နီးနေပြောပြတဲ့လူတင်ပြတဲ့လူတွေများစွာရှိတယ်အဲ့ဒါမျိုးတွေနဲ့တင်လို့ရသလိုစသဖြင့်ကိုယ်တိုင်ပေါ့နော်မြင်ဆက်ဆက်နဲ့တက်ချင်းမနော်ချက်တင်တဲ့နေပါရည်များစွာရှိတယ်အဲ့တော့ကိုယုံကြည်ရာဝါသနာပါရတွေကိုတင်မယ်တင်ပြီးအဲ့ဒီပညာနဲ့ပဲကိုယ့်ရဲ့နှီးစက်မှာပြန်ပြီးတော့လှုပ်ရှားမယ်စသဖြင့်ဆိုင်ပြန်ဖွင့်မယ်ဆိုပါဆိုအဲ့တော့ဆိုင်ပြန်ဖွင့်မယ်ဆိုင်ပြန်ဖွင့်ပြီးတော့ကိုယ့်ရဲ့လုပ်ငန်းကိုအောင်မြင်တုတ်တောင်းလုပ်မယ်စသဖြင့်ပေါ့နော်ဒါတော့ကျွန်တော်ဒါဥပမာပြပြတာပါစသဖြင့်ကိုဝါနာပါရပါရယုံကြည်ရလှုပ်လေးတွေလေ့လာသင်ယူမယ်ပြီးရင်အဲ့လုပ်ငန်းနဲ့ပဲထပ်ပြီးတော့ပေါ့ကျွန်တော်တွေစင်ငယ်ပြီးတော့ပွားများမယ်စသဖြင့်ဒီဆိုင်ဝင်အောင်မြင်နောက်ထပ်ဆိုင်ကိုထပ်ဖွင့်မယ်စသဖြင့်ပေါ့ဗျာဒါတော့ကျွန်တော်ဥပမာပြပြတာပါမင်းစိုးတွေရဲ့ကိုယ့်ရဲ့ဝါသနာနဲ့ကိုအားလုံးရှိကြတယ်ပေါ့နော်အဲ့တော့ကျွန်တော်ဝါသနာနဲ့ကျွန်တော်မင်းစိုးတွေမင်းစိုးတို့ဝါသနာနဲ့မင်းစိုးတို့ရှိကြတယ်ပေါ့တချို့ကလည်းအနုမြညာတွေဝါသနာပါတယ်တချင်းစုတော်တွေဝါသနာပါတယ်တချို့ကလည်းတချင်းစုတော်လုံးဝဝါသနာပါဘူးစကားပြောရရင်လုံးဝဝါသနာမပါဘူးစသဖြင့်ပေါ့နော်အဲ့လိုမင်းစိုးတွေလည်းများစွာတွေ့ဘူးတယ်အဲ့တော့ဘာလို့မှမသိဘူးဘာစီဝါရီလို့မှမသိဘူးဆိုတဲ့မိတ်ဆွေကိုကိုကိုပြန်မေးမယ်ငါဘာဝန္ဒနာပါတယ်ဆိုတော့ပြန်မေးမယ်အဲ့တော့ကိုဝန္ဒနာပါတော့အခုချိန်နေစပြီးစလုပ်ပါဟာကျွန်တော်တော့ဗျာတခြားလူကိုလုံနေရတယ်လောဆယ်ဝင်ငွေဆင်ပြီးဖို့အတွက်တခြားလူကိုလုံနေရသေးတယ်ဆိုတဲ့ကိစ္စမရှိပါဘူးလူတိုင်းမှာအားလက်ချင်ဆိုတာရှိပါတယ်အချိန်အားရနဲ့ကိုဝန္ဒနာပါတာကိုလေ့လာပါစီဘူးပါသင်ယူပါကျွန်တော်တို့တင်နှန်းနေတက်ဖို့အချိန်မရတဲ့မိတ်ဆွေများအလိုမျိုး line ပေါ်နေမှာအလိုကျွန်တော်ပြောခဲ့သလိုပဲ line ပေါ်မှာတင်ပေးနေတဲ့မိတ်ဆွေတွေများစွာရှိတယ် Facebook ပေါ်လေ TikTok ပေါ်လေ Instagram ပေါ်လေအများစွာပြီ YouTube ပေါ်တွေပေါ့နော်အဲ့လိုမျိုးပြပြပေးတင်ပြပေးတဲ့မိတ်ဆွေတွေများစွာရှိပါတယ်ကိုဝန္ဒနာပါရဲ့အကြောင်းအရာကိုရိုက်ရှာလိုက်ရမှာပဲအားလုံးကြားလာစေတယ်ဒီနည်းနဲ့ကျွန်တော်တို့ဝန္ဒနာပါရတွေကိုအဆက်အသွယ်ပြတ်မသွားစေဘူးပေါ့နော်ဒါကြောင့်မို့ကျွန်တော်တို့များ disable ပြလိုက်တဲ့မိတ်ဆွေဘာလို့မှမသိဘူးဘာစီဝါလုံးမှမသိဘူးဖြစ်နေကိုဘာဝနာပါလဲဆိုတော့အရင်မေးမယ်ကိုဝါသနာပါတာကိုအဆအဆုံးလေ့လာသင်ယူမယ်ပြီးရင်အဲ့ဒီဝါသနာပါရဲ့အလုပ်ငန်းကိုခေစဉ်တူကြအကုန်တက်မြောက်ကျွမ်းကြည့်ပြီဆိုလို့ရှိရင်အဲ့ဒီအလုပ်နဲ့ကျွန်တော်တို့တွေပြန်ပြီးစီဝါလုံးလို့ရတယ်ဒါဆိုရင်ကျွန်တော်တို့တွေကိုပိုင်စီဝါလည်းဖြစ်မယ်ကိုဝါသနာပါရလည်းလုပ်ရမယ်ဒါဆိုရင်အဲ့လုပ်ငန်းတစ်ခုအောင်မြင်မှုအတွက်တည်ကြပါရဲကဲဒါတော့ကျွန်တော်တို့နေမျှဝေတက်ဆက်ပေးလိုက်တယ်ဘာလို့မမသိဘူးဆိုတဲ့မိတ်ဆွေများအတွက်ဘာစီဝဲလုံးမမသိဘူး
မသိဆိုတဲ့မိတ်ဆွေများလာမိတဲ့မိတ်ဆွေပေါ်တော့အဲ့ဒီမိတ်ဆွေအတွက်ကျွန်တော်ပြန်လည်မြောက်တစ်ဆက်ပေးလိုက်ပါတယ်ကြည့်ရှုနားဆင်မိတဲ့မိတ်ဆွေအားလုံးကိုထူးထူးကျေးဇူးတင်ပါတယ်ကောင်းသောနေ့လေးဖြစ်ကြပါစေမိတ်ဆွေတွေအားလုံးလည်းအောင်မြင်ကြပါစေတိုးတက်ကြီးပွားကြပါစေကိုယ်ပိုင်လုပ်ငန်းတွေစတင်နိုင်ကြပါစေခင်ဗျာ